တခါကလက်တစ်ဖက်ဟာရွှေနဲ့လက်ထားတယ်လို့ထူးခြားတဲ့အမျိုးသမီးတစ်ယောက်ရှိခဲ့ပူပါတယ်ဒီနေ့မှာတော့သူမဟာတောထဲမှာတစ်ပင်ခုတ်မိရင်မတော်တဆတစ်ပင်လဲကျပြီးသူမရဲ့လက်ပေါ်ကိုပြီးသွားခဲ့ပါတယ်သူမရဲ့ခင်ပွန်းဖြစ်သူဟာတစ်ပင်ကိုဖယ်ရှားဖို့အစွမ်းကုန်စူးစမ်းပြီးမတတ်နိုင်ခဲ့ပါဘူးနောက်ဆုံးမှာတော့သူမရဲ့အသက်ကိုကယ်ဖို့အတွက်ဗဇင်နဲ့သူမရဲ့လက်ကိုဖျက်ချလိုက်ရပါတော့တယ်လက်တစ်ဖက်ဆုံးရှုံးသွားပြီးနောက်မှာတော့ထိုအမျိုးသမီးဟာသူမရဲ့လက်ပြက်ကြီးကိုကြည့်ပြီးအမြဲတမ်းဝမ်းနဲ့ပူဆွေးနေခဲ့ပါတယ်ဒါကိုမြင်ရတဲ့ခင်ပွန်းဖြစ်သူကစိတ်မကောင်းဖြစ်ပြီးသူမအတွက်ခြေထုလက်ထုတစ်ခုပြုတ်ထုတ်ပေးခဲ့ပါတယ်ဒါပေမဲ့သူမကတော့ရွှေနဲ့လှုပ်ထားတဲ့လက်ကိုပဲအလုပ်ရှိခဲ့ပါတယ်ဒါကြောင့်ရက်အနှဲငယ်ကြားတဲ့အခါမှာတော့ခင်ပွန်းဖြစ်သူကသူမအတွက်ရွှေလက်တစ်ဖက်ကိုဖန်တီးပေးခဲ့ပါတယ်ဒါပေမဲ့ကန်ဆိုးကျင်တော့အဲ့ဒီရွှေလက်ကြောင့်ပဲသူမရဲ့ခန္ဓာကိုယ်မှာပိုးဝင်ပြီးယောဂဝေဒနာခံစားခဲ့ရပါတယ်မသေးဆုံးခင်မှာသူမကကျမကိုမြင်မြုပ်တဲ့အခါဒီရွှေလက်နဲ့အတူမြုပ်ပေးပါလို့သူမရဲ့ခင်ပွန်းစီကဂတိတောင်းခဲ့ပါတယ်သူမသေဆုံးသွားတဲ့အခါခင်ပွန်းဖြစ်သူကလည်းဂတိအတိုင်းရွှေလက်နဲ့အတူမြင်မြုပ်ပေးခဲ့ပါတယ်နေ့အနှဲငယ်ကြားလာတဲ့အခါမှာတော့ခင်ပွန်းဖြစ်သူဟာအလွန်စီးရဲသွားပြီးရှင်တန်ဖို့အတွက်ငွေကြေးအသေးအတန်လိုအပ်လာပါတယ်ဒါကြောင့်သူဟာဇနီးဖြစ်သူရဲ့ကူကိုသွားပြီးပြန်ကျူးပါတော့တယ်ရွှေလက်ကိုထုတ်ယူလိုက်တဲ့အချိန်မှာဇနီးဖြစ်သူရဲ့မျက်လုံးတွေဟာရုတ်တရက်ပွင့်လာခဲ့ပြီးမြဲသူကတော့ဒါကိုဂရုမစိုက်ပဲရွှေလက်ကိုအိမ်ကိုယူဆောင်လာခဲ့ပါတယ်အဲ့ဒီညမှာပဲသေဆုံးသွားတဲ့ဇနီးဖြစ်သူဟာသူမရဲ့ရွှေလက်ကိုပြန်တောင်းဖို့အိမ်ကိုရောက်လာခဲ့ပါတယ်ခင်ပွန်းဖြစ်သူဟာအလွန်အမင်းထိတ်လန့်သွားပြီးရွှေလက်ကိုဇနီးဖြစ်သူစီပြန်ပေးလိုက်ပါတော့တယ်ဒါပေမဲ့ရွှေလက်ကိုရပြီးချင်းမှာပဲဇနီးဖြစ်သူဟာသူမရဲ့ခင်ပွန်းကိုတတ်ပစ်လိုက်ပါတော့တယ်